ငခဲ့တဲ့အာတနေ့လာနေ့တုန်းကကျွန်တော်တို့ just school သွားပါတယ်။သွားတဲ့အခါမှာဆ ्याम နီဒီရဲ့အဖေါ်၄ယောက်နဲ့ကလေးလေး၄ယောက်၃ယောက်နဲ့ကျွန်တော်လည်းပေါ့သွားကြတယ်။သွားကြပြီးတော့ဟောမုတ်ကလေးဒီအချူဒီမြေပေးဒီရောက်တဲ့နေရာကိုလည်းရောက်ရောက်သူတို့ကနှိုက်ပြီးတော့တစ်ခုပြီးတစ်ခုစားနေကြ။ဟာဒီမှာရောက်လာတယ်လို့စားလို့ရတယ်လားလို့သူတို့ကျွန်တော်မေးကြည့်တော့မဟုတ်ဘူးတဲ့အဲ့ဒါကမီးဖို့တက်တက်သူတို့ထားတာတဲ့ဆိုပြီးတော့မှသူတို့ကကျွန်တော်ပြောပြတယ်။အဲ့ဒါသူတို့ကလည်းနှိုက်စားတာများနေပြီဆိုတော့ဘုခုမဝေတော့ဘူး။မဝေဘူးဆိုတော့မကောက်တတ်ပါဘူးဆိုတော့ကျွန်တော်လည်းဝေလိုက်။မြေပဲ။ဆိုတော့ဝေရတာကပိုက်ဆံပြီးပြီးတော့ရတယ်မဝေပဲနဲ့နှိုက်စားတာကကျေးဇူးတော်လို့ခေါ်တယ်။ဟာလေလုယ။အာမင်။ဆိုတော့လောကမှာတရားဆိုတာနှစ်ပါးရှိတယ်။တစ်ခုကတော့ကိုလုံးမကိုရတယ်။တစ်ခုကတော့မလုပဲနဲ့အခမဲ့ရ။အဲ့ဒီမလုပဲနဲ့အခမဲ့ရတာကိုကျေးဇူးတော်လို့ခေါ်တယ်။နောက်တစ်ခါကျွန်တော်တို့ဟောဂျက်စကိုသွားတော့ညီမတယောက်အကူနဲ့သူ့ညီမနဲ့တယောက်ရှိတို့ကအစည်းအထဲမှာဟိုပြေးလိုက်ဒီပြေးလိုက်ဘာလုပ်နေတာလဲလို့ကျွန်တော်ကြည့်တော့ယူမွေးကိုယူလိုက်လုံလိုက်အဲ့ဒီသူညီမကြီးကအော်ငါကနီကိုတူယူလိုက်လုံလိုက်ဘာလုပ်တာလဲဆိုအဲ့ဒါလဲစမ်းသပ်လို့ရတဲ့ရပဲတဲ့အခမ်းနဲ့ပဲတော့ကျွန်တော်ပြောချင်တာလောကမှာဘာသာတရားဆိုတာအများကြီးရှိတယ်ဗုဒ္ဓဘာသာဟိန္ဒူမွတ်စလင်ခရစ်ယာန်ပါတာကြီးလေးပါဘောเนาะသူတို့ဒီပါတာတရားကြီးအားလုံးကကောင်းတယ်မကောင်းတာတစ်ခုမှမရှိဘူးရှင်ယောဟန်ခရစ်ဝင်ခန်းကြီးတစ်အခန်းငယ်၁၉မှာအကြောင်းမူကားပြည့်ရတရားတော်ကိုမောစီလက်တွင်ပေးတော်မူကြီးယုတရားနဲ့တစ္ဆာတရားမူကားယေရှုခရစ်အားဖြင့်ဖြစ်တည်းဖတ်တော်တဲ့ဒုက္ခတရားတော်ပေါ်မှာဆက်ရှင်ကောက်ပြပါစေအာမင်အဆုတော်ရဖာပြန်ကင်ကူရောကြီးကျူရောချီမွန်မာဤဒီညကူရောနှုတ်ပတ်ရားကိုငှားတဲ့ခါမှာဂျာနာတော်သားသမီးတရားရှိမှာဒီကြီးကျူရောနဲ့ကိုလုံးမကိုရတဲ့ဘာသာတရားကိုသဘောပေါက်နားလည်ဖို့ဝိညာဉ်တော်အားဖြင့်ဖွင့်ပြတော်မူပါကြီးကျူရောပေါင်းလုံးချီမွန်ရဲ့ဤချိန်တိုင်းကိုဆုတောင်းရဲ့ဆက်ကမ်းနှံပါဖာပြာအာမင်ဒီကျဆာထက်မှာဘုရားခင်ကပညာတရားကိုမောရှိတဲ့ထက်မှာပေးထားတယ်။ပညာတရားဆိုတာတကယ်ပြောမယ်ဆိုရင်တော့ကိုလုံးမကိုရမယ့်အရာပဲ။တရားအပြင်းပါနဲ့သူမှုစာမကုန်းနဲ့လူအသက်မတတ်နဲ့ဒီတရားဒီအားလုံးကဘယ်ပါတာတရားမှာပဲကြီးကြီးရှိပါတယ်။ကောင်းတရားဆိုရင်လည်းကောင်းပါတယ်။ဒါပေမဲ့အဲ့ဒီကောင်းတာကိုလုံးမကောင်းရရောက်မယ်မကောင်းတာကိုလုံးရင်မကောင်းတဲ့နေရာရောက်မယ်လို့ပါတာတရားကကျွန်တော်တို့ကိုပညာသာအဲ့တော့ဒီတရားဒီအတိုင်းကိုကလုံးနိုင်ရင်ခေါရရောက်မယ်မလုံးနိုင်ရင်မရောက်ဘူးပေါ့ဒါကိုလုံးမကိုရမယ့်အရာဖြစ်တယ်ဒါကြောင့်လို့အဲ့ဒါကိုဘာသာတရားလို့ခေါ်တယ်ဘာနဲ့သူလဲဆိုတော့အခုမြို့ထဲမှာသွားလိုက်လို့ရှိရင်မော်တော်ကားကြီးရောင်းနေတယ်မော်တော်ဆိုင်ကယ်ကြီးရှိပြီးတော့ရောင်းနေတယ်အဲ့ဒါကောင်းသလားလို့မေးရင်အားလုံးကပြန်ပါကောင်းတယ်ဒီကားဒီအားလုံးကကောင်းတယ်ဒါပေမဲ့ခမဲဝေနိုင်ဝေရှိနိုင်သလားဆိုတော့မဝေနိုင်ဘူးမဝေနိုင်တဲ့အတွက်ကြောင့်မကောင်းဘူးလို့လည်းပြောလို့မရကောင်းရဲ့သားနဲ့ကျွန်တော်ကမဝေနိုင်လို့ကျွန်တော်အတွက်အတုံးမတဲ့တော့အကျိုးမရှိတော့ပြီးတော့ဘာသာတရားအားလုံးကဘုရားတရားမှာကြီးရင်ငါးပါးတိလစစ်ပါးတိလမေကိစစ်ပါးနိဗ္ဗာန်ရောက်ဆောင်တရားရှိတယ်။အဲ့ဒီတိုင်ကြည့်နိုင်ရင်နိဗ္ဗာန်ရောက်။ကောင်းသလားဆိုတော့ကောင်းတယ်။ဒါပေမဲ့ကြည့်နိုင်သလားဆိုတော့မသိချောက်။ဆိုတော့မူကောင်းပေမဲ့လူမကောင်းဘူးဆိုတဲ့စကားရှိတယ်။တရားဒီကဘာသာတရားဒီအားလုံးကကောင်းတယ်။ဒါပေမဲ့ကျွန်တော်တို့ရဲ့နှလုံးသားကမကောင်းဘူးတဲ့ကျမ်းစာမှာယေရမိ19အခန်းငယ်9မှာဆိုရင်တော့ခတ်သိမ့်တော့အရာတဲ့ကျွန်တော်တို့ရဲ့စိတ်နှလုံးဟာတဲ့ဆင်းလဲတယ်ယုံယွင်းတယ်တဲ့ဖောက်ပြန်တယ်နှလုံးသား
Loba, Lota, Moha, Suraka, Talonga, Trella. At a Beru Grega Yala, this rock, a P. Mishiga, Mul Grega, he sent Loma Yala. Salam Nasa de Kangingama. At a note, you Muisagapi, a Pipa, Yesiba, he, a me one tema, Greek, you see, a piece of a he. That's a Mul Grega, a piece in the little Yoga, Loba, the Dota, the Moha, a tech on a trella. จนรู้ประมาณสกาชินเนี่ยฮะดีกว่าโดดาถွက်ดิกว่าโดดาถွက်ดิสุเปรกว่าไม่ถွက်กินไปมาซีดิจะเลยสรุปเส้นนึงมาซีดิอะแท้กันอะพี่ก็ถွက်ล่ะสรุปไม่ถွက်ดิดูว่าโดดาไม่ซีกูล่ะสรุปซีดาบ่อะแท้ไม่งุ่นดิล่ะดิเส้นจิ้มมาดูถွက်ล่ะอีတော့ดีหลูเตียวเนี่ยนํ้าลงตาแท้มา บาสิเตเลยสุขี้จีเนาะဝင်ไต่จีไล่แท้ก็ถั่วล่ะไผ่ก็มาบ่รู้ล่ะเนี่ยถั่วล่ะเนาะตะชั่วก็ตั้วไต่จีไล่ซอรี่ซอรี่ลุล่ะเนาะถ้าตุณะลงตาแท้มาบาสิเลยสุขะจนรู้ไต่จีไล่ตีเนี่ยดิโลณะลงตาแท้มาโลภโทสะโมหะสิเนี่ยเดหลุเตียวกว่าไอ้นี่ก้าวเนี่ยเดดิเตียวกูจิ้นไล่จีได้อาการมาบาผิดเนี่ยเลยสุขะอิญญะมิญญะไม่ผิดกู ဘုကပိဒါစကားနဲ့ပြောမစင်နော်မကောင်းတဲ့နှလုံးသားနဲ့ကောင်းမြတ်တဲ့တရားနဲ့ကလိုက်ဆောက်ကြည့်ရကမှာအညံ့မညံ့မဖြစ်ဘူးတဲ့ပမာစကားမတင့်တော်တော့ဘူးနော်လိုက်လို့လိုက်လို့မြင်သူမဖြစ်တော့ဒါကြောင့်မလို့လိုက်ကြည့်တယ်ရတဲ့အခါရှိတဲ့မရတဲ့အခါရှိတော့ရတာနဲ့မရတာနဲ့ကြာလာတဲ့အခါမှာချိန်ခွေထဲမှာထက်ချိန်လို့ရမယ်ဆို ဥမာဒီပြောတယ်လို့ပေါ့ကုသိုလ်တပည့်ငရဲတပည့်တာနော်ကောင်းတာတပည့်တော်လုံးနိုင်တဲ့အခါမှာအကုသိုလ်ကတပည့်တာလို့ရှိနေပြီဆိုရင်ဦးနာတည်တဲ့အခါပေါင်းပြီးတော့ချိန်လိုက်အပယ်လာဖို့ပဲများတယ်ဒါကပါတာတရားရဲ့တိဆုံးပေါ်ရမှာနော်နောက်ဆုံးပဲတော့ကျွန်တော်ကစဉ်းစားတယ်ကျွန်တော်တို့ငငယ်တုန်းကမြန်မာပြည်ပါနဲ့ဗာစနစ်နဲ့အုပ်ချုပ်လဲဆိုတော့ ဆိုဆယ်လစ်စနစ်နဲ့အုပ်ချုပ်လဲအဲ့ရဲ့သူပူအမြဥမကွဲ့တိုက်မပြတ်မူကတအားကောင်းတာနော်ဒါပေမဲ့မူကကောင်းပြီးတော့ဘာကမကောင်းလဲစေလူကမကောင်းဘူးဗျမူကောင်းပေမဲ့လူမကောင်းလို့ဆိုတဲ့စကားလိုပဲတမလူကြီးကခဏခဏကူးစားတာကိုဗျဒါနဲ့ဆက်နဲ့ဆောင်းကြီးဒါအတွင်းမြတ်စွာဆယ်လစ်ကတော့သွားတာနော်ဂျီဆုမျိုးသွားတာဒါကမူမကောင်းလို့မဟုတ်ပါဘူးလူမကောင်းလို့ဖြစ် ဒါကြောင့်ဘေပါတာမာပဲနေနေခရိယပါတာမာပဲနေနေဘုရားပါတာမာပဲနေနေမုစလင်ဟိန္ဒူမာပဲနေနေတရားကကောင်းပြီးတော့လူကမကောင်းရင်လိုက်လို့မရဘူးဆိုတာကိုအဖြေတွေ့ရဒါကြောင့်ဆရာဆရာကပြောတယ်လူအပေါင်းတို့ဒီလူဆိုင်ကိုပြုတ်၍ဖျားကြီးရှိတော်၌အတ္တရီပြတ်ကြပြီနော်လူတိုင်းလူတိုင်းဟာတဲ့ဖျားရဲ့ဆန်ချိန်နဲ့ ဖျားကောင်းမြတ်တဲ့ဆန်ချိန်နဲ့တိုင်းတာကြည့်လိုက်ရင်ကျွန်တော်တို့ကရှုံးတယ်အန္တရာယ်ဖြစ်နော်အဲ့တော့ဥမာကျွန်တော်ကခုံနိုင်တဲ့ဆက်ပေးတယောက်ကခုံနိုင်တဲ့ဆင်ငါပေးဒါပေမဲ့ဖျားရဲ့ဆန်ချိန်ကပေးတထောင်ဖြစ်နေမယ်ဆိုရင်တော့ပေးတထောင်ခုံနိုင်မဲ့လူသားတော်လောကမှာမရှိတော့အဲ့တော့ဖျားဆန်ချိန်ကိုဟီပါမှကောင်းရာဒုက္ခကိုရောက်မှာကိုပြီးတော့ကျွန်တော်တို့ရဲ့အချင်းတီလာနဲ့ကော
ပြောထားလေဆိုအပိတရားဤအခကတင်ခြင်းပင်ဒီကျွန်တော်တို့အထဲမှာမွေးကြက်ကပါလာတဲ့အပိကျွန်တော်တို့အသက်ကြီးလာတဲ့ကမှာလောဘဒေါသမောဟကြောင့်လှုပ်ထားတဲ့အပိအဲ့ဒီအပိဒီအလုံးကတော့ဤတွဲလို့ရမယ်ဆိုတော့အများကြီးပဲနော်ဆရာဆရာတစ်ချက်ကပြောလေဆိုကျွန်တော်တို့ဒုရှိုက်ပြုတာက ยีกูตอกยะตะโลเวจนเราตอกเนเดะเรรู้ใส่ตะนี้ตะนี้ขะแม่จีบลาตอกหะตะโลตอกตะโลเวรู้ใส่เนี่ยปิゅเนเดะจ้าสาก็ย่อบาวุฑุขันธ์ 7 นี้ก็พอประกาศถ้าจังมุโลจนเราก็อปิยะอคะติจีสู่ราก็เราจนเราลุถะได้อปิยะอคะบ่เป็นเนี่ย
မွေးကြဲကပါလာတဲ့အပြည့်အခါကြောင့်ဥရမယ်နာရမယ်သိရတယ်။တိတ်ပြီးပြောသလားဆိုတော့မပြည့်ဘူးဗျ။တေလို့မြေကြီးဖြစ်သွားတယ်နော်ကွန်မြူနစ်စတီကယုံကြည်တဲ့အာပြောပြောနေတိတ်ခဲ့နော်တေလီမြေကြီးစီရင်ဆွေကြီးတို့ကဒီလိုကွန်မြူနစ်စတီကစကားပြောတယ်နော်ဒါပေမဲ့လူကတိတ်ပြီးခန္ဓာကတော့ဟုတ်ပါတယ်မြေကြီးထဲရောက်သွားမှာဒါပေမဲ့ကျွန်တော်တို့ထဲမှာအင်မတန်မှာအဖို့တာနဲ့နာဝိညာဉ်ရှိတယ်ယုံနေတာအဲ့ဒီနာဝိညာဉ်ကတည်သွားတဲ့အခါမှာအပင်ရေကိုလာမယ်ဆိုတာကကျဆာကကျွန်တော်တို့ကိုဖော်ပြထားတယ်လူဒီတခါတိတည်၍ထို့နောက်မှတရားစီရင်ကိုခံရမယ်ဟိပြောရစာခန့်ချကိုခံရတဲ့စနေခုနေမှာအဲ့ဒီတော့အဲ့ဒီတည်ပြီးမှတော့အခြားဘာသာတွေကတော့တန်တရားလေးတဲ့37ပုံမှာနော်တန်တရားလေးမယ်ဒါပေမဲ့ကျဆာကပြောတယ်တန်တရားမလဲဘူးခုနဝိနုတချင်းဆိုသွားတယ်လို့ပဲသိပြီးလားနှစ်လားပဲရှိတော့တလားကတော့အပယ်သွားမယ်တရားကတလားကတော့ကောင်းရဒုက္ခကိုရောက်မယ်ဆိုတာကိုကျွန်တော်တို့သိရအဲ့တော့ကောင်းရဒုက္ခရောက်ဖို့အတွက်ဘာသာတရားအဖြစ်မရတော့ဘူးဆိုရင်ကိုယ်ချင်းတရားအဖြစ်မရတော့ဘူးဆိုရင်ဘာတရားရှိသေးတယ်လဲဆိုတာကျွန်တော်တို့ကကျဆာမှာကြည့်တဲ့အခါမှာကျန်တဲ့ဘာသာထဲမှာတော့ခြေယူတရားဆိုတာမရှိဘူး။ဒီခရိယန်ကျဆာတစ်ခုထဲမှာပဲခြေယူတရားဆိုတာသိရတယ်။ခြေယူတရားဆိုတာကတော့ကိုလို့လို့ရတာမဟုတ်တော့ဘဲနဲ့ပုဂ္ဂိုလ်တယောက်ယောက်ကကျွန်တော်တို့ကိုခြေယူပြုလို့ရတဲ့အရာကိုခြေယူတရားလို့ခေါ်တယ်။ခြေယူတရားဆိုတာခုနကျွန်တော်ပြောတယ်လို့ကလေးကြီးနော်ဒီဘုက္ခုလုံနေတာလေဒါခြေယူတရားပါပဲဒါပိုက်စာပေးချင်မလို့ကိုစမ်းတတ်တာပဲအခုခြေယူတရားဆိုတာနေတဲ့ကျွန်တော်တို့ကြုံနေရတာပါနော်လက်ဖက်ကြီးဆိုင်မှာတော့ထိုင်နေလူတယောက်ကဟာကျွန်တော်အားလို့ရှင်းလိုက်ကျွန်တော်တို့ကအခမ်းနဲ့တောက်ရနော်ပါစကာရှိတယ်တော့ရောက်တော့တယ်တယောက်ကရှင်းလိုက်တယ်ပါစကာခါပေးလိုက်တာနဲ့တယောက်ကခြေယူတရားနဲ့ရှင်းရတယ်သမီးဆိုင်မှာထန်လဲတယ်တယောက်ကရှင်းလိုက်တယ်ခမ်းမဲ့ဆားရရင်အဲ့ဒါခြေချတရားပဲခြေချတရားဆိုတာကတော့နေလိုက်ကျွန်တော်တို့ကြုံနေရတဲ့အရာပါပဲဒါပေမဲ့အပင်ငရဲကနဲ့ဘသူကကြဲမလဲနော်ခြေချတဲ့တဲ့နဲ့ငရဲကဘယ်ဖယားကကြဲမလဲဆိုတာကတော့ဒါစဉ်းစားစရာနော်ဘယ်ဖယားကမှလာပါခမရပြီကိုကျွန်တော်ဖြုတ်ပေးလိုက်မယ်ငရဲကလည်းငါကြဲပေးလိုက်မယ်ဆူရာက free နဲ့လွတ်လွတ်လည်းမဖြစ်ဘူးနော်အပီးရဲ့အခတည်ခြင်းကိုတယောက်ယောက်ကအစားထိုးပြီးတော့တည်ပြီးမှပဲလွတ်မှာနော်ကျဆာရဆုဒီတော့အဲ့ဒါလို့လုံးပေးတယ်လို့ပြောတဲ့ဖယားကိုဒီနေ့လောကမှာကျွန်တော်ရှာဖို့လို့ဖယားတဆူရှိတယ်ခုနကျဆာမှာဟောပြထားတယ်နော်ပညာတရားကတော့မိုးရှိအဖြစ်ဖြစ်တယ်ခြေစူးတရားကတော့ယေရှုခရစ်တော်အားဖြင့်ပဲဖြစ်လာတယ်တဲ့ဟာလေလုယာယေရှုခရစ်တော်တပါတိပဲတပါတိတာနော်ကျွန်တော်တမူရောက်တော့တော့ဒေါ်အုံးစီနဲ့ဒေါ်အုံးတီဆိုတာလျှောက်ရှိတက်ကြပါပါပဲသူတို့နာမရပဲအဲ့တော့ဒေါ်အုံးစီကကျွန်တော်ဒီမစ္စာပေါ်ဖိတ်တာဗျာဒါနဲ့ကျွန်တော်ကဒေါ်အုံးတီအိမ်မှာတော့သူတို့ထိုင်ဆောင်နေတာတော့တိုက်ဆောင်ညစာပယလာစာလေးပြီပြဖို့ချောင်းကြည့်လို့လည်းဘာမှအပြင်ရှင်မသွေးရဘူးဒါကျွန်တော်ကြည့်လို့ဆရာဒီညအိမ်မတည်ပြီးပြင်းနေတဲ့ဒေါ်ဦးတီကဟာခမဲတို့ကျွန်တော်ဒီမစ္စကိုဖိတ်တယ်မဟုတ်ဘူးလားလေမာဘီတဲ့ဟောဖက်ကဒေါ်ဦးစီကကိုဖိတ်တာတဲ့ခင်ဗျာဒီအိမ်မလာထိုင်နေတာကြဲကြဲကတားရေးတဲ့စိုက်ကားတော့တော့ပုတ်လိုက်တယ်ဒီဆရာဆိုတော့တော့ဟုတ်စီဆက်ကိုသူတို့အိမ်ကိုလိုက်ပို့လိုက်တော့ရောက်တော့ဟာဆောင်းနောက်ကြတယ်ခုမှလာရသလားပေါ့ကျွန်တော်တို့ဆောင်းဖုန်းလည်းမရှိပါလည်းမရှိလေအဲ့ဒီတမူကနော်ဒါနဲ့ကဲကျွန်တော်ကတော့အုံးတီအိမ်မှာခေါ်ထားတယ်ချိန်ပြီးတော့သွားဆောင်းနေတာအဲ့လိုပဲဒီကနေ့ကျွန်တော်တို့ကိုကဲမဲလို့မပြောတဲ့ဖယားကိုလျော်ပြီးတော့သွားဆောင်းနေရင်ကဲမှာမဟုတ်ဒါနဲ့ကျဆာတယ်မှာယေရှုခရစ်ဒီအပိစီတော်သူတို့ကို
ketichina iloka tu juala domu di dosakari isa skapi acume kanjuga dosakari pide hallelujah timoti pitama song kanji di kane senga kuna siama lidia zutuare lu apano di ketichito yawi tamatia isi china piakin lulusi de timoti pitama song kanji di kane di That's how we can get Jesus Christ, the party daddy. So, no, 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 จนว่าชุบผู้เปล่าเลยพี่แม่ดีนัวนุกูตอกได้อาคามาไอ้นัวนุผู่ๆเลยอายอมสีเดียวซะนัวมากะเม็ดปิ่นตั้วซ่าอเสยเลยอเสยอย่างกว่าเนี่ยอสาฉีพี่แล้วคลีมวยพี่แล้วนุ่งขึ้นได้กะอผู่ๆผิดล่ะบ่รู้ผิดล่ะแล้วสุดาเค้าไม่ตีมาเว้ยตอกยังมั้ยสุยเอาพี่มาหมดหรอก ແລະແມ່ນຕ້ອງໄລ່ດາແນ່ນໍນໍເວຕ້ອງຍິນອາຊິດເດລູຍົກຈິຈິນະຕ້ອງໄລ່ແດ່ຄໍາອາພິລະຫາເລລູຍາອາເມນອັນເດລູເວອັນນີ້ພະຍາຄິດຢູ່ຈີລະແດ່ອັນເດລູເວຊູຊູລີເພຊູຈີລະເນາະອັນນີ້ເຢຊູກໍຈົນລູກໍຕາອາຊິດເດຈອງໂລກາກໍລຸງແຄ່ແດ່ນິພອນລູຖ້າມາຈໍລະແຄ່ແດ່ຈົນລູເພຕົວກ້າໄລມາອະພິຍະຄະຕີຈິນກໍສັດໄປໄດ້ແດ່ອະຕຸຍໂລອາພິຈົນລູອະພິກໍຊີໄປໄດ້ แต่จบไปแล้วมาต้องเอี่ยมเยอะเดี๋ยวนี้มาทำยาออกดอกเจนี่มันนี่หนองกาละอาเตชินเนี่ยพยายามเลยฮาเลลูยาดังนั้นตัวก็มาเปลี่ยนเลยวันนี้อยู่ปีพันธุ์ตัวปองดูงาทันตัวละงาฉันตาไปไหมฮาเลลูยาตัวแม่ไม่สักคนไปแล้วเนาะงาสิลาบ้างาไอ้ที่อภิการเนี่ยฉันตาไปเลยอันนั้นลูกขอไปเนี่ยพยายามเป็นพยายามมั่งสิงาปีนี้ก็ไปได้ แต่ยาเราแต่ไม่จีจีไหนมาสิล่ะอะไรไปจะเนี่ยผู้บริการจะเนี่ยบาดาลีการเราแต่ไม่ใช่สุขเราจนเราไม่จีไหนมาดูตีเด็ดจะจองวุ่นเลวีเป็นบ้านตัวตัวเบาหนุ่มงานทางละงานช่างตาบีบีเนาะผงจีอุ้มมาว่ามันไม่มาสิ่งเด็ดเนาะผงจีเว้ยแต่แกผงจีพูดออกมาแล้วผงจีอะไรเนี่ยสิ่งเด็ดไปหรอไอ้ที่มา ดอกตาเตยเอาเลยครีมเลยดอกตาเตยว่าตุ้มเองตุ้กุโรว่าดอกตาเว้ตุ้เล่เสียอยู่มาจุดตุ้มเลยแต่แม่ดีดอกตามาบาลุเลยสิลูนาดีกูตัวสิทุบไปอยู่มึงก้าวขมยาสาบุบาลาฟิเมลูซิลาเมซิบุลาเมย์เลยตัวอวุโสเป็นเดลูซิลาเมซิบุลาสุราเมย์เลย แล้วอาสาวสีละมันสีกุหลาบไม่ได้ก็ยุบตาใส่เนี่ยแต่เราอวดดีกว่าเลยชิดตามเท่ามาเท่พี่เรามาเท่ตัวเลยตุ้งโซบีเลยตุ้งเปียบีเลยไอ้ที่พงศ์ชี้อ่ะมันเลยตุ้งเดือดลุ่มบีเลยแต่ละตัวนี่จะเราพงศ์ชี้อ่ะมันนี่ไหนเนาะไอ้ที่เชี่ยมากระตุ้นเลยสุดตุ้งเล่าดาวเลยฮะเขาลาเลยตัว ไงอุ้งซ้ายกูเลยพุ่งที่อุ้งซ้ายกูเลยโซโซไปได้ตัวบางกุ๊กไปเลยครีมไปตัวมีอาเปียวเปียร์ออกมาตัวโอ้ครีมสุดาอะไรกูสุดยอดมากตัวสิ่งที่มาตัวคันซ่าคันซ่าเราไอ้ที่เชี่ยวมาเนี่ยตัวสกับเปียวสกับเปียวจีรบ้านนู้นเดือดลุ่มละมหูบูจมาตัวเอ๋พยายามก็ล็อกก็จ่อละ จ้าหลาลงมาโน้ตขึ้นมาเป็นนิจชินมวยหลาเลยอะไรมาก้าวตัวเด็กเป็นเราเนี่ยชิงเท่าเลยจีนสิ่งที่เนี่ยแต่จำมาเลยไอ้ที่พยายามกู้ไปเรื่อยสุดอ่ะไอ้ที่ดูนานี่เอาหัวโซไปได้จำมาเปลี่ยวเลยจำมาดูพยายามมีตาเส้นพยายามไปสุดรู้มาเปลี่ยวพยายามไปหรอไอ้ที่มาครีดอ่ะเจ้าหมูเกิดที่ชิ้นยาวจ้าไปหรอเปลี่ยวเลยตัวฮาเลลูยาเสียงมาดูครีดอ่ะเลยค่ะ โอ้เลยยุ่ยพิบันโตตัวปองดูมาทันตุลาจารุ
Nanti canta bebe teka-teka madu ye. Sebelum aku ada ya hor. Bukti tanya bebor. Kau kau di tuan. Kalau ni kena jangan lupa dek cide piya disusi de. Adi piya garo. Jangan lupa jauh sih kau tiap mengajar kau jasa cine tu jauh. Tukurai kau kini logo jualan beroma. Kita kira surau. Anjing yang mengabari, yang tak biasa ikut pelbagai. Amin.